င်ငံတွင်ငွေကြေးဖောင်းပွားမှုပြဿနာဖြေရှင်းရန်အခြေခံစားသောက်ကုန်စည်းလုံးများမဖြစ်မနေလျှော့ချရေးအစိုးရမှထုတ်ပြန်ကြေညာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဟန်ဂေရီနိုင်ငံမှာမြင့်မားနေတဲ့ငွေကြေးဖောင်းပွားမှုကိုဖြေရှင်းရန်အတွက်ပြီးခဲ့တဲ့လကစားသောက်ကုန်စည်းလုံးမဖြစ်မနေလျှော့ချရန်ချမှတ်ခဲ့ကပြည်သူတွေကနေထိုင်ရေးစရိတ်များလျှော့ချနိုင်ဖို့နည်းလမ်းများရှာဖွေနေကြပါတယ်။နိုင်ငံအတွင်းစားသောက်ကုန်စည်းလုံးများအမြင့်ဆုံးအခြေအနေသို့တနည်းကျော်ကြောင်းရောက်ရှိပြီးနောက်ငွေကြေးဖောင်းပွားမှုပြဿနာကိုဖြေရှင်းရန်အတွက်ဟန်ဂေရီအစိုးရကဩဂုတ်လ3ရက်နေ့မှအခြေခံစားသောက်ကုန်ပစ္စည်းများရဲ့စည်းလုံးကို15ရာခိုင်နှုန်းမဖြစ်မနေလျှော့ချရန်တတ်မှတ်ခဲ့ပါတယ်။မဖြစ်မနေဈေးနှုန်းလျှော့ချရမယ့်စားစရာတွေထဲမှာဝတ်သားအမဲသားခေါင်းဆွဲတကြထမင်းဂျုံကြောက်တို့ပါဝင်ပါတယ်။လက်ကောက်ရောင်းချသူတွေကလည်းဝယ်သူပိုရောက်အောင်ပုံမိုတက်တာတဲ့ဈေးနှုန်းလျှော့ဈေးများဖြင့်ရောင်းချလာပါတယ်။ရောင်းချတဲ့ပစ္စည်းတွေကိုကြည့်ပြီးဈေးချထားတဲ့လိုအပ်တဲ့ပစ္စည်းတွေရှိမလားဆိုပြီးရှာဖွေကြည့်ရှုရာကြောင်းအဓိကကုန်စုံဆိုင်ကြီး CPA မှဈေးဝယ်ထွက်လာတဲ့လူတအုပ်က CCTV ကိုပြောကြားခဲ့ပါတယ်။ဝယ်သူတွေပုံမိုဝယ်ယူခြင်းလောက်အောင်လိုအပ်တာထပ်ပိုပြီး20ကနေ30ရာခိုင်နှုန်းအထိလျှော့ချထားကြောင်းစိုက်တာဝင်ရှိသူတအုပ်ကဆိုပါတယ်။ဒါအပြင်ဟန်ဂေရီအစိုးရကအွန်လိုင်းစည်းနှုံးစောင့်ကြည့်ရေးစနစ်ဖြင့်နိုင်ငံတဝန်းလက်ကားရောင်းချသူပေါင်း1200ခန့်ရှိစားသောက်ကုန်ပစ္စည်း62မျိုးအတွက်နေ့စဉ်စည်းနှုံးများတက်မှတ်နေပါတယ်။ဟန်ဂေရီနိုင်ငံသား10ရာခိုင်နှုန်းဖြစ်တဲ့လူသက်တမ်းလောက်ကသာအွန်လိုင်းအချက်အလက်ကြည့်ပြီးသူတို့အတွက်အကောင်းဆုံးဝယ်စရာများကိုရွေးချယ်ကြပါတယ်။စားသောက်ကုန်ပြန်ပြစည်းနှုန်း900ခိုင်နှုန်းကျဆင်းသွားတဲ့အတွက်အွန်လိုင်းစောင့်ကြည့်ရေးစနစ်ကထိရောက်မှုရှိတယ်လို့အဆိုပါဝက်ဘ်ဆိုက်ကိုဝန်ဆောင်မှုပေးနေတဲ့အာဏာပိုင်များကပြောပြသွားပါတယ်။ဥပမာအားဖြင့်ထောပတ်လိုချင်နေဆိုရင်ဈေးအသက်သာဆုံးဆိုင်ကိုရှာဖွေပြီးဗမာသွားဝယ်ရမလဲဆိုတာရွေးချယ်နိုင်ကြောင်းဝက်ဘ်ဆိုက်အသုံးပြုတဲ့ပြည်သူတအူးကပြောပြသွားပါတယ်လို့သိရပါတယ်ရှင်။